ညီမကအခု Webster University Thailand ရဲ့ charm campus မှာ senior year နဲ့ညီမကဒီမှာ double major business administration နဲ့ management with an emphasis in marketing ယူထားပါတယ်။ဟုတ် MSI နဲ့ဘယ်လိုတိမယ်ပြောရမယ်ဆိုရင်တော့ညီမ MICT Park မှာ AGCSE ဖြစ်နေတော့အိမ်မှာ MSI ရ staff တွေနဲ့တွေ့တာပေါ့နော်။ through flyers တွေပေးတာအဲ့တော့ကသူ university road show အကြောင်းပဲ seminar တွေသူတို့ရှိတယ်ဆိုတော့ညီမစိတ်ဝင်စားလို့ပေါ့သူတို့ seminar တွေသွားပြီးတော့ MSI ကိုတည်ခဲ့တော့เนาะညီမဟိုချဲလန်ဂျ်တစ်ခုပြောရမယ်ဆိုရင်ညီမကအဂျီစီစီဖြည့်ပြီးတဲ့နှစ်လ၃လဒီညီမအတွက်ချဲလန်ဂျ်တစ်ခုပေါ့เนาะညီမကတစ်ဖက်ကဘယ် personal achievement ကိုပြောရမယ်ဆိုရင်တော့ညီမအတွက်proud ဖြစ်ဆုံး achievement တော့ဒီအခုWebster University Thailand မှာ၄နှစ်စလုံးအတွက်ပေါ့เนาะညီမ100% scholarship ရတာဒီညီမရဲ့ဟိုproud ဖြစ်တဲ့ cheerful person ဖြစ်တာပေါ့ be optimistic ဖြစ်တယ်အားကြရင်ညီမက campus မှာအဲ့လို activities တွေပါရှိလို့ရှင်ညီမက အရင် engage လုပ်ရှင်တယ်အားကြရင်ညီမက motivate လုပ်မဲ့အစားညီမကအဲ့လို တငယ်ချင်းတွေကို encourage လုပ်တတ်တာပေါ့နော် ဒီတိုင်းအဲ့လို activity တွေရှိလို့ရှင်ရေး သွားပြီးတော့ participate လုပ်ရှင်တယ် ပြီးလို့ရှင် club association တွေမှာလည်းညီမက အဲ့လို စိတ်ဝင်စားတော့ညီမကအဲ့လို position တွေပါရှောက်ကြည့်တာပေါ့ Ataku. Nyamaya strength and weakness that go beyond so Nyama strength or Nyama the hardworking person Pidelo Tenabo, no? Nyamaga alo assignments by alo papers by Yerushi Nyama Pancho Peda Chided, last minute looked at my child, and I think Nyamaya main strength, no? Nyamaya weakness go beyond so she Nyamaga. Introvert or mahoku tame nyamaga alo dumyane alo new person ne alo interact lo meso ni awkward pide haga nyamata na nyamaye weakness li bono nyamago five words to describe myself so nyamaga hardworking pide detail oriented pide cheerful pide optimistic pide bilo shin nyamaga
good team player ပေါ့နော်ညီမကအဲ့လို group နဲ့ပါရဲ့အလုပ်လုပ်လို့ဆိုရင်ညီမကကို opinion နဲ့ overwhelm သူများမလို့ရှင်ညီမကအမြဲတမ်းသူများရဲ့ opinion စီကိုနားထောင်ပြီးတော့လိုက်လို့တာများပါပေါ့နော်အဲကြောင့်ညီမက good team player ဖြစ်တယ်လို့ထင်တာပေါ့ဟုတ်ညီမကဟိုနောက်တက်မဲ့တောင်းတက်မဲ့မောင်လေးညီမလေးလို့ဟို advice ပေးရမယ်ဆိုရင်တော့ညီမကတော့ major စီပါရွေးလို့ရှိရင်တော့ကိုဝါသနာပါလို့ကိုတကယ် interest ဖြစ်မှရွေးပါပေါ့နော်။ဘာဖြစ်ဆို US system အရတော့သူကပထမနှစ်နှစ်ကို majors ရွေးခွင့်ပြောင်းခွင့်ပေးတာပေါ့နော်။ဒါပေမဲ့ညီမအနေနဲ့ waste time မဖြစ်စေချင်လို့ဆိုပြီးတော့ညီမက advice ပေးရမယ်ဆိုရှင်တကယ် interest ဖြစ်မှပေါ့နော်။ determine ဖြစ်မှပဲဒီ major စီကိုရွေးပါလို့ပေါ့နော်။ညီမရဲ့ role model တရားကိုပြောရမယ်ဆိုရင်တော့ထူးထူးတော့ဘာမှမဟုတ်ပါဘူးဒါပေမဲ့ညီမရဲ့ role model ကကြတော့ညီမရဲ့အမေပေါ့နော်ညီမရဲ့အမေကစိုင်းမာလဲတစ်ဖက်သူကအလုပ်လုပ်နေရဲ့အဖေနဲ့တူတူအလုပ်လုပ်တယ်ပြီးရှင်တစ်ဖက်လဲအိမ်မာလဲသူကအိမ်ဘက်လဲသူကအိမ်လုပ်လုပ်ရတယ်ပေါ့နော်အဲကြောင့်ညီမငယ်ငယ်ကတည်းကညီမရဲ့အမေကအရင် capable person ဖြစ်တယ်လို့ထင်တယ်ပေါ့နော်အဲကြောင့်ညီမကြည်လာလို့ရှိရင်ညီမအမေလိုပဲအလို capable ဖြစ်အောင်ညီမစူးစမ်းနေတာပေါ့နော်ညီမကိုဒီ business view ဘာလို့ motivate ဖြစ်တယ်ဆိုညီမကငင်ကြက် math ကြိုက်တာပေါ့နော် math ရောညီမ math နဲ့ပတ်သက်တဲ့ဟာဆိုအားလုံးစိတ်ဝင်စားရတယ်အဲ့လို accounting လို့ finance ပဲလည်းစိတ်ဝင်စားရတယ်ကျွန်တော် business ကိုဘာလို့ယူရဲဆို business က variety များတယ်ပြီးလို့ရှိရင် business ကတစ်ချိန်လုံးတချိန်လုံးပြောင်းလဲနေတဲ့အတွက်ကြောင့်မို့တချိန်လုံးလေးလာရတယ်အကြောင်ညီမလေးလာရတဲ့ဟာကြိုက်တယ်ဆိုတော့ညီမ business ကိုရွေးချယ်ခဲ့တာပေါ့နော်ဟိုညီမရဲ့ future plan နဲ့ career goals ပြောမှာညီမဆိုအခုဆိုရင်နောက်နှစ်ဆိုရင် graduate ပြီမှာပေါ့နော်အဲ့ဒါညီမရဲ့ plan အကြောင်းညီမအလုပ်ကိုနှစ်နှစ်သုံးနှစ်လောက်အရင်လုပ်မယ်လုပ်ပြီးလို့ရှိရင် master step ဖြစ်ရင်တော့တက်ဖြစ်မှာပေါ့အချိန်ကြီးရပေါ့နော် master step ပြီးမဟုတ်လို့ရှိရင်လည်းညီမကညီမရဲ့ ultimate goal ကတော့ဟိုကို business လေးတခုပေါ့ manage လုပ်ရှင်တာပေါ့ဘာဖြစ်ဆိုကို idea နဲ့ကို innovation နဲ့အဲ့လို business တခု operate လုပ်တာကိုစိတ်ဝင်စားတာပေါ့နော်အဲ့တော့ညီမရဲ့ future plan ညီမကဒီကြီးလာလို့ရှင်ရင် အဲ့လို business small business တွေတခုဖွင့်ရှင်တာနောက်ဆုံးတစ်ခုကတော့သူ pandemic က pandemic မှာ study လုပ်ရလားအဆင်ပြေလားဆိုညီမတို့ကဒီအခု Webster University မှာတော့အဆင်ပြေတာပေါ့နော်အရှိ semester တော့ညီမတို့ outbreak ရှိတော့ဆိုရှင်ရင်သူတို့ကချက်ချင်းပဲဟို virtual platform ပြောင်းလိုက်တာပေါ့ညီမတို့ဆို online အနေစသတ်တယ်အခုဒီ semester ကစပြီးညီမတို့ campus ပြန်ဖွင့်တော့သူက hybrid system နဲ့သွားတယ်တချို့ကျောင်းသားတွေကသူတို့ကအိမ်ပြန်သွားရလို့ရှိတယ်တချို့ကျောင်းသားတွေကဒီThailand မှာကျန်တဲ့လူရှိရပါတော့အားကြိုင်သူတို့ကနှစ်ဖက်လုံးကို online နဲ့ပြီးတဲ့ on campus platform နဲ့ပြီးတယ်ပေါ့နော်အားကြိုင်ညီမတို့ hybrid system နဲ့အခုလုပ်နေတာ virtual learning နဲ့ပတ်သက်ပြီးတော့ညီမMSI Academy အကြောင်းပြောချင်ပါတယ်ညာ MSI Academy နဲ့အခုညီမကအဲ့လို business maths တွေသင်နေတာပေါ့နော်အမတို့ online ရပဲအဲ့လို zoom နဲ့သင်နေတာပေါ့နော်အကြော MSI Academy မှာလည်းသူတို့ကအဲ့လိုဟိုဟာ pandemic အတွင်း student တွေဟိုဟာတက်ချင်တက်အောင်လို့ဆိုပြီးတော့ MSI Academy ကလည်းသူတို့ courses တွေအများကြီး offer ပေးရပေါ့နော်အဲ့ဒါကြောင့် online study ကဟိုဟာအရင်အဆင်ပြေသွားပေါ့ MSI Academy နဲ့ဟုတ်ကဲ့ဒါဒီဟိုညီမရဲ့ဟို interview questions and up ပေါ့နော်ညီမ generally ပြောရမယ်နော် generally ပြောရရင်တော့ညီမက MSI နဲ့ပြောရှင် MSI Academy နဲ့အဲ့လိုအလုပ်လုပ်ရတာ interact လုပ်ရတာအရင်အဆင်ပြေတာပေါ့နော်โอเคอาลองนะฮะเจซุติมาเด
ညီမကအခု Webster University Thailand ရဲ့ Charm Campus မှာ Senior Year နဲ့ညီမအခုဒီမှာ Double Major Business Administration နဲ့ Management with an Emphasis in Marketing ညီမနာမည်ကတော့ခင်စာတန်ဖြစ်ပါတယ်ညီမဒီနေ့အသက်တော့ 20 ပေါ့နော်ညီမကအခု Webster University Thailand ရဲ့ Charm Campus မှာ Senior Year နဲ့ညီမအခုဒီမှာ Double Major Business Administration နဲ့ Management with an Emphasis in Marketing ယူထားပါတယ် how MSI နဲ့ဘယ်လိုတိမယ်ပြောရမယ်ဆိုရင်တော့ညီမ MICT Park မှာ HCSC ဖြစ်နေတော့အဲ့မှာ MSI ရ staffs တွေနဲ့တွေ့တာပေါ့နော်သူတို့ flyers တွေပေးတာအဲ့တော့ကသူတို့ university road show အကြောင်းပဲ seminar တွေသူတို့ရှိတယ်ဆိုတော့ညီမစိတ်ဝင်စားလို့ပေါ့သူတို့ seminar စီတွားပြီးတော့ဟို MSI ကိုတိခဲ့တာပေါ့နော် ညီမဟို challenge တစ်ခုပြောရမယ်ဆိုရင်ညီမက HCSC ဖြည့်ပြီးတဲ့ 2 လ 3 လဒီညီမ ညီမနာမည်ကတော့ခင်စာတန်ဖြစ်ပါတယ်ညီမဒီနေ့အသက်တော့20ပေါ့နော်ညီမနာမည်ကတော့ခင်စာတန်ဖြစ်ပါတယ်ညီမဒီနေ့အသက်တော့20ပေါ့ညီမနာမည်ကတော့ခင်စာတန်ဖြစ်ပါတယ်ညီမဒီနေ့အသက်ညီမနာမည်ကတော့ခင်စာတန်ဖြစ်ပါတယ်ညီမဒီနေ့အသက်ညီမနာမည်ကတော့ခင်စာတန်ဖြစ်ပါတယ်ညီမဒီနေ့အသက်ညီမနာမည်ကတော့ခင်စာတန်ဖြစ်ပါတယ်ညီမဒီနေ့အသက်ညီမနာမည်ကတော့ခင်စာတန်ဖြစ်ပါတယ်ညီမ ညီမနာမည်ကတော့ခင်စာတန်ဖြစ်ပါတယ်ညီမဒီနေ့အသက်တော့20ပေါ့နော်ညီမကအခု Webster University Thailand ရဲ့ Charm Campus မှာ Senior Year နဲ့ညီမကညီမနာမည်ကတော့ခင်စာတန်ဖြစ်ပါတယ်ညီမဒီနေ့အသက်တော့20ပေါ့နော်ညီမကအခု Webster University ညီမနာမည်ကတော့ခင်စာတန်ဖြစ်ပါတယ်ညီမဒီနေ့ညီမနာမည်ကတော့ခင်စာတန်ဖြစ်ပါညီမနာမည်ကတော့ခင်စာတန်ဖြစ် Thank you.